ဒုတိယမကြည်ဝဲပဲနော်ငကြဲမကြည်ဝဲပါပထမဘွဲပထမဘွဲသိန်းစော်ခွေးလေးတို့နိုင်နေဗျအောင်ဆုံးထုတ်မဲလေးဖိုက်တယ်ဟုတ်ကဲ့ပြောပြမယ်ဗျဒူးဝမ်းမှာကောင်းပါတယ်မဲလေးလေးမက်ဒူးဝမ်းမှာဗျဒူးဝမ်းမှာရှင်သမားတိုင်းတော့တပွဲချောင်းတော့တပွဲမခန့်ကျင်စိတ်နဲ့ဒူးဝမ်းမှာခက်တဲ့ပွဲနော်ရှိပါတယ်ဒီစားပြီးတလုံးပေါက်တယ်ဗျဂျာရှင်3ဝမ်းမှာဒီလိုမှတ်တယ်အမက်3ဝမ်းမှာဗျကျွန်တော်ပေးလေးလိုက်ဆက်လေးလောက်ထားပေးပါငကြဲတော့မထက်တက်ပြီဗျာ4ဝမ်းမှာဗျာငကြီးလည်းနဲ့သားလိုက်မေးလိုက်ကွာ4ဝမ်းမှာမက်4ဝမ်းမှာဗျာဝမ်း4ပါမက်ဝမ်း4ပါဗျာစိုးရလို့ဒီသိန်းတော်ဘက်ကမရတော့ဗျာဟုတ်ကဲ့ဒီကနေ့ခွေးလိုပေါက်ထိုးခိုင်းမှာဟုတ်ကဲ့ပြောလိုက်ပြန်နော်ဆက်ကောင်းတော့လောက်လိုက်ပါလေဘောင်းဖိုးပါဟုတ်ကဲ့ဥစ္စာအောင်တော့ဖိုးဝမ်းမှာကျော်လေးတငယ်ချင်းရေမနောက်ပါနဲ့ကျော်သူရရေအနောက်ဘက်ကလောင်းလို့ရလားဆိုဝမ်းဖိုးပါမက်ဝမ်းဖိုးပါဗျာအကျေဝလာတယ်ဟုတ်ပါတယ်နော်အကျေအခုထွေးလီပြန်ကြည့်နေဗျငငယ်တိုင်းလောက်ကတည်းကပြန်ဝင်လာပါပြီဖိုက်တာတယောက်တိုင်းလောက်ကတည်းကပြန်ဝင်လာတာဒါပိုက်ချော်ချင်းဝန်လာရှင်များအတွက်ဝန်သားစီရပါနော်4ဝမ်ပါဗျမတ်4ဝမ်ပါဗျ4မတ်တက်မှတ်ပါနော်4ဝမ်ပါဗျဝါဟဲ့ဆန်သားကြောဆန်သားကြောဝေးပါတယ်14ပါ14ပါဗျစပယ်ဝေးပါလေဝေးပါဟဲ့ရဟောတော့ကလားတက်ပြီဟဲ့ဟာတော့ဘယ်လိုကြောဘယ်လိုလောင်းလဲ4ဝမ်းပါဗျမ4ဝမ်းပါဗျဝေးပါเฮ้ยเล่นเล่นเนี่ยอะล่ะเนาะก้าวชูเกยยาวพี่แล้วแท้ๆซ่า14ป่ะเนี่ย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 14ป่ะတခြားဝန်ထမ်းရှင်များလည်းဒီပွဲကြီးကြည့်လို့ရအောင်ပါပဲနော်။အိုးငကြဲကောင်းပါလေဗျ။တူပါ။ 4-2 ပါဗျ။ 4-2 ပါ။ပထမဝယ်ကသိန်းစော်ခွလီတို့နိုင်တယ်ဗျနော်။ဟုတ်စပယ်တလုံးပေါက်တယ်ဗျ။ကောင်းပါလေဗျ။ 5-2 ပါ။မတ် 5-2 ပါဗျ။ပထမဘွဲကသိန်းစော်တို့နိုင်သွားပါတယ်နော်အကူဟုတ်ပါပါ25ပါမတ်25ပါဗျ25ပါဗျအေးငါညီလေးကိုကြီးပြင်ပွဲဆက်ဆော့ပါမယ်နော်ကိုဆက်ပွဲတွေဆော့ပါမယ်25ပါတဲ့နော်ခွေးတွေငါပိုင်းရက်ထဲမှာမဆောက်ဘူးလားဆိုတော့သူတို့လက်တယ်ဗျနော်အတူတူကကျွန်တော်တို့ကဆောက်ပေးမယ်လို့ပြောပါတယ်ဒါပေမဲ့သူတို့ကပွဲချောင်သွားတယ်ဗျလက်ပေးလိုက်တိုင်းတသောကောင်းပါလေတိန်းစော်မြန်တယ်ဗျ25ပါမှတ်25ပါဗျသူဖို့တိုင်းပထမဘွဲကတိန်းစော်လို့နိုင်မှာပါနော်အခုဘေးကိုရောင်းတယ်ကွာဘေးကိုရောင်းတယ်ကွာဟိုလေကိုလောက်ရပါเฮ้ยยอดเลยโหดิโหดิโหดิ5 2ป่ะ5 2ป่ะเฮ้ยบาเลยอ่ะมันไม่ได้แล้ว5ป่ะเต็งก่อนก้องเลยอ่ะ5 5ป่ะเฮ้ย5ป่ะเฮ้ย
นี่เหลียวแม่เลยไฟตูบาไฟตูบาเปียเนี่ยก็ปาหมูไม่ได้ใช่ป่ะปาหมูไม่ได้หมูเลยไฟตูบาเปียดูไฟบาเปียดูไฟบาเปียฉันก็ไม่ตั้วแล้วล่ะตั้วบ่มาเนาะกูโอ้ตั้วมาแล้วเปียอาเป้ว่ะอาเป้ว่ะตั้วมาแล้วเปียจะเจ๊กว่าจะเจ๊ตะเกียจี้ก็น่ะปูอะไรบ่มาเนาะအပိုင်တော့ချောင်းတာမဟုတ်ပါဘူးတင်းတယ်ခွေးလေးတို့ချောင်းသွားပါရဲ့ကိုနော်ကျွန်တော်တို့ကတောင်ကမှာအရှင်မီးဆော့ပေးပါဗျဘိုက်ကျူးပါဗျမပိုင်တင်းစော့တိတိခတ်ပေးပါဆိုတော့တင်းစော့ကနည်းနည်းရေဗျနော်သူဆော့မှမထင်ဘူးဗျခေကောင်းနဲ့တကယ်ကြည့်ကောင်းနဲ့ဘိုးတော်ဘိုးပါဘိုက်ကျူးပါဗျလေးမရှိဘဲနဲ့ဖိုက်တာနဲ့တွဲခတ်နေတဲ့ဘိုးပါငကြဲမဲလေးတင်းစော့ခွေးလေးတို့ပါ2 5ပါဗျမတ်2 5ပါဗျဟုတ်ပါပြီ။ဒီလက်ကပဲတိတ်တော့ကောင်းတော့ဆက်ရှင်းတော့တတ်ရှင်းအောင်ပေါ့ဗျ။တိတ်တော့စားပဲချုပ်လို့ပေါ့ဗျာ35ပါ။မ35ပါဗျ။ဘုရားတွေ့လေ။ဘုရားခေါ်လာ။ဘုရားတွေ့လေ။ဘုရားတို့ကလည်းကြီးကြီးဟုတ်ဆူစီတာ။ဘုရားကလည်းလက်ကဟုတ်ကဲ့ပါကိုကြီး။အော်ကိုသားကြီးညီလေးမမြင်လိုက်လို့ပါနော်။ကျွန်တော်ကြည့်လိုက်ပါမယ်။ဝေးတယ်ဗျာတိတ်တော့စားပဲ35ပါ။ဝေးရဲ့ဗျ။ 535 3ပါဗျအားမန်လေးဝေးလေဗျ35ပါ3 5ပါဗျဟေးချိန်ပါရှားပါဟိုဒီကောင်ကငါတို့ကနားမလို့ဟိုချက်တယ်ကွာမောင်းနေတယ်ပါပါไฟ3ပါไฟ3ပြငကြီးလေနေရှေ့ဖြုတ်စမ်းရှေ့ဒီလေရှေ့ဖြုတ်စမ်းဟမ်ရောไฟ3ပါ3 5ပါဗျ3 5ပါဗျကိုလေးနောက်တစ်ဘွယ်ပြဟုတ်တယ်ဗျခနာဘွယ်သိန်းစုံလာပါဗျာโอ้ก้าวเนี่ยเปียตะแกจี้ก้าวเนี่ยปวดรู้ป่ะเปียลิไม่ใช่เว้ยเนี่ยไฟเตอร์เนี่ยก็ต้วยขึ้นเนี่ยป่ะเนาะอเจแม่ลิตะแกโหยีซ่าเนี่ยกระดาษตะมาลิดิป่ะไม่หรอ35ป่ะเปียตีนของคุณลิโอต้วยโหคันซ้อไปได้งะเจแม่ลิป่ะเปียตีนของไหนวะเปีย35ป่ะเปีย35ป่ะเปียซ้ําไปงะเปียไม่ซ้ําอะคนละบ้างทีไฟ3ပါဗျစားပါဆိုတော့ကလည်းရှင်းသက်တော့မခေါ်ခုနကောင်ချိုးရတယ်ဟာမရှိတယ်ဗျဒီက1 5 3ပါဗျ5 3ပါဗျဟုတ်ပါတယ်ငကြေးကဖိုက်တာပါကိုရေနော်3 5ပါဗျ3 5ပါဗျ3 5ပါဗျโอ้เจ๊ๆๆๆๆอัพเป้ว่ะอัพเป้ว่ะไฟ3ป่ะครับไฟ3ป่ะครับเนี่ยเลยชิงมาขัดอ่ะจําได้ถ้าชิงเนี่ยขอเลยครับไฟ3ป่ะแล้วแต่เนี่ยกระดาษมาคอมเมนต์ซะละอะไรหมด3 5ป่ะมา3 5ป่ะครับโอ้ยดีกว่านี่ป่ะ3 5ပါဗျ3 5ပါဗျကြားတယ်ဗျไลน์ပေါ်တိတ်တော့စားပြီးကောင်းပါဗျဆီးပေါ်တလုံးကြာသွားပါရဲ့เนาะ5ပါဗျမတ်4 5တိတ်တော့5ပါ5ပါရာရာ5 4ပါ5 4ပါဗျ5 4ပါဗျမင်းဘဲကိုလိုက်နေမင်းဘဲကိုလိုက်နေရတယ်မင်းလိုက်စမ်းကွာမတက်ပြီကြာမတက်ဘူး
半截上七节片，好一点。卖四铺吧，别。干嘛？小心点，你。铺四八片。卖铺四八片。铺四八。铺四八。快点，你那个，快点，你那个雷布毛稳一点呗，喏。四铺八。卖四铺八片。高呢，高呢。高嘛嘞，贵着嘞，也行，来得了。铺四八片。卖铺四八片。对，我今天没来那边，过不了。没来呢，也正我也嘛，后边也贵呢。我昨天就那要拍十八，等于我没得了。嘛，拍十八呀。十拍吧。那十拍吧，别。没留，没有呀，亏了。他家里要离不嘛歪呢呀，这是。是拍的。哦，我这设备是不都弄假的呀？没设备，拍。那点搞的呀，真搞好的呀。拍设备嘛，等于搞。没拍设备嘛，别。拍设备嘛。设备拍嘛。说说了，说说着了，别来。说说着，明天这多带一把的鼠标来，我。设备拍。我设备拍吧，别。我今天发家吧，估计喏，我今天发家做，等那个弄地吧的。哦，这个刚才发的里吧，喏，没嘞。阿贝吧，阿贝吧。哎，发吧，别。没嘞，这个两个，这个两个，新的吧，两个，你努力吧，喏。在哪个嘛？那明天呀，也来我们发家没嘞吧？没嘞，我去。这边个库里就堆着边。这呀，身边那么多贵呢，身边呢，下午那身边嘞，继续那样喽，今朝也被留，来也先留他的吧。哪个留过？阿龙我八角钱，我那身边没个啦，你来干嘛呢？那今朝呢？别的也当初你也别，只能发点少吧，发点金嘛，发点金嘛走路，只能发点那客户不会去吧了喏。杨幂的某个，只能给我发点啥看嘛吧，好，只能不会阿贝吧喏，只能贝利亚。A 派吧别，只能不会轮不完没，还叫你玩的那钱没 ？A 派吧，只能也贝利来也佛罗罗他贝吧喏，继续不断。哦，也搞那个。现在嘞，这工作以后该玩归。这种没吃着玩的，来拍吧。过去咱那只能说有车嘛，自家的喏，只能嘞，要不来车的，都跑来搞那边。来拍吧。只能标路标9-5吧 9-5吧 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 等一下，我们这个月十万来嘛？十万来嘛不要？阿贝你吧的，好个吧贵？阿贝要吃足的嘛？喏，阿贝今朝贝留来，吃哩留他贝吧。几个月就了，今朝贝留也别乱那么多，下午还拿去拿嘞，继续留养了吧。
ဟုတ်ပါတယ်ကိုကြီးငကြဲရှင်းမခတာကြာပြီပဲနော်ခုမှတိုင်းတော့ကလည်းငကြဲပြန်ဝင်လာတာဝမ်းသာစရာပါနော်97ပါ ဟဲ့ကိုကြီးဘလို့ရေးနေရလဲမသိဘူးနော်ကွန်မန့်နေကွန်မန့်လေးပုံတီးပြီးတော့ဘလို့ရေးနေရလဲ79ပါမတ်79ပါဗျဟိုဝင်ပိုင်းမြင့်9ပြည့်30ပါကိုကြီးကွန်မန့်နေမှာလူတွေအများကြီးရှိပါနော်ပြင်မှာရှင်ဝဲကြီးတဲ့ဝါးစားတခြားလူတွေရောမမရဲနဲ့မရေးပါနဲ့ဗျကျွန်တော်လည်းမမရဲကတခါမှပြောပါဘူးပါလေးကွာ97ပါအမ97ပါဗျပိုင်သူကောင်းကဲလိုက်တာဗျသူကကောင်းမတက်တော့လေးစီရောဖရဲသီးဖရဲသီးရောကောင်းကွက်တင်ပြီလားဟောလေးဦးဖြစ်တယ်ပါတခါမမြင်ရလို့သူကသူကမွှေ့ပါရလို့ဗျမလေးဘရိုတလုံးမိပြီဗျာလက်7ပါမှာအမလက်7ခရိုဝဲမရှိပါဘူးကိုကြီးနော်တောင်ကူမှာခရိုနဲရဗျာတောင်ပါဗျာနှစ်ယောက်လာမှရှိပါတယ်အကွာဖွားပွဲတွေပါ7လက်ပါအမ7လက်7လက်ပါဟေးโอ้ตะเก๋ก้าวมาเลยเปียเนาะเจ๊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 เอาไปป่ะเอาไปป่ะป่าป่าตูแล้วตูแล้วไลฟ์สดอ่ะมีเลยปรมาบวยอ่ะปรมาบวยติ้งสรุปนานแล้วป่ะเนาะโอ้ซาเปตะลงปอกไปป่ะโหปอกดิเปีย17มาเปียก้าวมาแม่17ปอกดิ17มาเปียစာဖတ်ပါလေအုတ်တွင်းကအယောင်ထွက်နေရဲ့ဗျ71ပါဗျမတ်71ရှောင်းဆိုရင်ကျွန်တော်ဘောပိတ်ဗျအကောဖိုင်နယ်အိုပန်ပါ71ပါဟာလေဘာလဲငကြဲတွက်ပဲငကြဲ71ပါเออเดี๋ยวไปกันแล้วครับเดี๋ยวมีอย่างเจ๊เบี้ยวอเดสต้มไปแล้วครับนัดได้กันเจ๊นี่ประมาณว่าเจ๊ก็ลุลุไม่อยากครับเข้าไปแล้วเจ๊เป็ดตัวไปแล้วเนาะเจ๊กูถุยดีเปลี่ยนล้อหนีไปครับเจ๊เราไฟจะจี้จริงเนาะพุ่งมีดิถีบส่องนี่ครับเราไปแซกกันมาเนาะမဲ7 1ပါဗျ5 2ပါဗျဟုတ်တာကမ္ဘာဆုံး2ယောက်ဗျာမြို့ပဲကျွန်တော်အားလုံးကကောင်းပါတယ်ဗျာဘယ်မှာမဲ7ခုတောင်းနေတာ7 1ပါစိုက်မင်္ဂလာပါဗျာမဲ7 1ပါဗျာဒုတိယကဟုတ်တယ်ပဲဒုတိယကဘယ်ကွင်းလဲဆိုတော့တောင်ကူဝဲတော့ပါနော်အကိုသိတော့မတ်တက်ဗျအဲ1ပါအဲ1ပါဗျเสร็จแล้วแหละกูสหกับกูเสร็จได้จิตุติมาเนาะเสร็จไปแล้วด้วยคุยอยู่ซะยังไม่รู้เลยนะคุยนักกองเราจิตุไม่อยู่เลยเปล่าดิไอ้อ่ะยังก็คุยป่ะคุยปุ๊อ่ะเดี๋ยวตองก็คุยป่ะไอ้1มาเปียแม่ไอ้1ဝေးပါလေသိန်းတော်မှတ်ထက်တော့ဗျာ91ပါဗျာမှတ်တော့ဗျာအမှတ်91ပါဗျာငပိုင်မစော့သေးဘူးလားငပိုင်နဲ့ရှိတော့ရှိကြသူတို့စောင့်မှမလို့မဖတ်နိုင်ကြလို့ဆိုသူတို့ခန့်လွတ်ပြီးမယ်နော်ကြာသိန်းတော်မှတ်ထက်တော့ဗျာလောက်ဝမ်းပါမှတ်ဖို့ပဲရှိတော့ဗျာလောက်ဝမ်းအမှတ်ကလိုက်လာပြီဗျာဝမ်းပါစေမတ်ဆက်တမပါအဲ့ပါဟေးပထမဆွေးဝင်ပထမပဲသိမ့်တော်နေပါလေကျွန်တော်ပဲဒီပွဲပြီးခတ်ပါမယ်နော်ကိုဆက်ပွဲရှိပါ့ဟေးပါရေးပြန်တာလေဗျာမင်းလေးချင်းချင်တော့သူကြက်ပြစ်တာဝေးရဗျာအမတ်တူဝါကြီးဗျာသိမ့်တော်ဆက်တမဆက်တမပါတောင်မာတော့ပွဲတွေဒီရရှိကိုနေ့တိုင်းကောင်းပါပဲဗျာနော်မကျဲရှိပြန်တောင်ကောင်မှာခွေးလေးတို့ရှိမယ်သိမ့်တော်ရှိမယ်ငပိုင်ရှိမယ်မဲလေးရှိမယ်တောင်ကဲရှိမယ်ဆက်ထောင်ရှိမယ်
တခြားပွဲကောင်းများလည်းရှိပါတယ်ဗျာနော်တောင်ကတင်းစော်တို့ခူးကြီးတို့တောင်ကဲတို့မဲလေးတို့ငပိုင်တို့ရထအောင်တို့ပွဲကြီးကျင်ပါတယ်ဆိုတော့ပိုက်ကျော်ရှင်ဝန်ဆောင်တာရှင်ဗျာကျွန်တော်ရဲ့ပေဒီကိုလိုက်ရန် follow လို့လောက်တာပေးပါလေလေခတ်တာကိုဘကိုပြန်ပြန်ကြာတိတ်စော်မထက်တက်ပြန်ပြန်ဟုတ်ဦးကြံ့နေရဥကိတုကြံ့နေရတို့တင်ခိုင်းလာပါဆရာမျိုးမခောက်လားဆိုကိုမျိုးကန်ခတ်တယ်ကသူတို့နှစ်ပွဲနိုင်ပြီးရထားပြီဗျာဟေးအားရပါပြီသူကโอ้เจเจบรอดตะลงมิเลยครับงะเจบรอดตะลงมิเลยครับตีนโซมอหยอตะลงละมาตีนโซยามาครับตะลงละมาไม่ยะดีครับ1 2บามา1 2บาครับเอ้าช่วยเจเจบลอกเลยซองาเลยไม่ถูกกว่าเอตะน้อมเลยลาให้อ่ะကွန်မြူနီနယ်လက်ရှိရအေးတကယ်ကြီးငွေရရလာခဲ့ပါမင်းဖိုင်ငါဖိုင်ကိုဒီမှာဆော့ပေးမယ်နော်ဒီဒီဝဲတော့ကမှာကောင်းပါလေခွေးခွေးတို့ခွေးစင်းတွေတော့ကောင်းတယ်ဗျာမတ်ဒူးဝမ်းပါဗျကွာတရုံမပါပါဘူးဗျကွာတရုံကွာတရုံရန်ကောင်းပါပါနော်ကို1 2ပါမတ်1 2ပါဗျเออว่าเลยว่าไอ้ควอติโดมปาวเลยครับควอติโดมโตมาเฮ้ยเสมาเต็มประมาณกระถิ่งบ้วยสุดลําเตยเนี่ยไม่กล้าน้ํามาพี่เอ้ยไม่มาบ่าวครับแม่นี่ตะลงนอกอย่างนี้อ่ะแม่นี่อ่ะแม่นี่อ่ะเฮ้ยเฮ้ยมาเกเกจี้ก้อนน่ะบัวตะบัวป่ะเนาะหมูตัวละบล็อกล่ะဆိုပြီးတော့ဒီဘက်လိုက်တာသိနေတော့ကွက်တိရောက်ပြီငါဂျေရိုမတ်တက်သွားပြ2 off ဖြစ်သွားပါပြီအမတ် 2 off ပါဗျ12မတ်12မတ်ပါเนาะခွေးဘူးကရန်ကုန်မှာပါကိုကြီးဒီမှာခွေးနှစ်ကောင်ဒီမှာလည်းတောင်ကူခွေးရှိပါရန်ကုန်ခွေးတော့ရန်ကုန်မှာပါဗျအမတ်ကြီးကြီးတယ်ဗျเนาะ2 off ဗျ2 off ဗျပိုင်တို့တိန်းတော့တောင်ခွေးပြန်ဆော့တင်ဗျချမင်းစားလက်မှတ်ကိုဘယ်သူရမလဲဆိုတော့ဒီ site ပဲတလုံးမှာဖြစ်ပါโอ้ดูอ้อบาดูอ้อบาเปียตะเมซาละมักก็ห่อแกบดุยะมะรอไม่ติดเตียวมาดูอ้อเฮ้ยไหนนะเฮ้ยเจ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 สนมาสนมาบามาดูอ้อบาเปียกุ้ยอ่ะบะน้ามาเลยสอตองหูญุน้ามาบากุ้ยเนาะตองหูเว้ดอกบาไว้ก็ก็ก้าวนี่พี่นี่เยอะหมดเลยอ่ะไปเลยเฮ้ยအကျဉ်းနဲ့မဲလေးရတော့အခုဆိုရင်ခမဲစားလက်မှတ်ကိုရရှိသွားပါပြီနော်အမတ်ဖုတ်2 73မှာ72မှာပါနော်တကယ်ကြည့်ကောင်းတဲ့ပွဲတစ်ပွဲပါတခြားဝန်ထမ်းရှင်များလည်းကြည့်အောင်လို့ကျွန်တော်ရဲ့ပေးလေးကိုလိုက်ရန် share လေးလုပ်ထားပေးပါဗျာအမတ်2ဟုတ်ပါဗျာဝါချစ်တို့ကြောင့်ဟာလက်ဖန်ဆက်စီခိုင်ကိုလည်းကြီးပေးရလွဲ့နေမှာနော်ဟုတ်တူပါမဟုတ်တူပါဗျဟုတ်ပါတယ်နော်အရှင်တော်ကပိုက်ပရိသတ်ရဲ့အရှိတော်ကြီးငကြဲတိုင်းလောကရဲ့ပြန်ဝင်လာပါပြီဗျအမတ်ဟုတ်တူပါဗျဟုတ်ကဲ့ဆုံးလို့ပြောလို့ရပါဗျာဘာလို့တိတ်ဆိုတော့မရှိတော့ကောင်းရတက်လက်တက်နေတယ်ကြီးမခတ်တာကြတယ်တူတာဟေးကဲခဏတော့ရှင်ခဏတော့စိုးပြောင်းအောင်ဟုတ်ကဲ့ရော့အေးအကြီးလားအကြီးလားနောင်းပါကောင်းတယ်ဗျာတိတ်တယ်တိတ်တော့ကောင်းပါတယ်ဗျတူဟုတ်ပါမတ်တူဟုတ်ပါဗျဒီဘူးဒီဘူးဒီဘူးပြလောက်နော်ဆနမဆတ်တော့မှာပါနော်တကယ်ကြည့်ကောင်းတဲ့ပွဲတစ်ပွဲပါ2ဟုတ်ပါဗျမတ်2ဟုတ်ဟုတ်အော်ပါလက်အော်ပြန်ဆင်းသွားကြည့်ရမတ်ဟုတ်အော်လက်အော်ပြန်ဆင်းသွားကြည့်ရနော်ဆင်းမဆင်းမပါတင်းလို့ရှုပ်ထူတော့ဟုတ်ပါတယ်ကိုကြီးတော့တဲကြီးမကြုံရပါနော်ကိုမမ3000လောက်ပါ
那关键东西就乌鸦鱼。来，哦，来哦吧。姐妹们，你别怕孤单，把别呢，买了一身汤的都要加，都要要等别你一遍。好吧嘞，我今天处理别人的这多消息啊，刚才可啥子嘛聊嘛呢？老王吧，没老王没，什么事的嘛吧呢？老别什么吧嘞，给几个人播播吧。完了吧？兄弟，那把人搞的，好的，搞的那把人。啊对。完了吧别。完我到这样了别。完了吧？谁都挂走了。谁都没得了呀？丢了吧？没丢了吧别。清朝没办法呢，反正你要多看点外表，这个有下班路嘛呢，这个人离啥子呀吧？湘南那条路，清朝没办法呢，反正你要去啥子做的，新的不要嘞，这个有离啥子呀吧？那前面的等着库里路边，这个几高呢？不呢？没堵了吧？边。搞嘛嘞？真多嘞！我变歪了的，好了吧？好了吧？别，你好点了，就没吃着别。平常对对，什么好了吧？好了吧？别。如果如果你拿不起的，吃别的拿不起，再不然我吃不起。那好吧？那么那好吧？别啊？我嘞，来上一个。对的，对的。那好吧？那好吧？别。别别，你不要你好吧？干点嘛？看好不？好
ုတ်လက်ပါဟုတ်လက်ပါတင်းစော်လေကောင်းတယ်ဟုတ်တယ်ဘလို့ရတခြားကြိုက်တယ်ဟုတ်ပါလားတောင်းဟောင်းဟဲ့ငါရတာမြေရတာဟဲ့ကြီးပဲကွာနေတယ်နေတယ်ရတောင်းတူတန်လေးရတယ်ဟုတ်လားဟုတ်လားဟုတ်လားလာဟုတ်ပါဗျာဟုတ်ပါလာဟုတ်ပါခင်ဗျာဟုတ်လားပါရစတာတန်ရပါတခြားဟုတ်လားပါခင်ဗျာရဲရအောင်ပါဟာရအောင်မြောက်ဆိုမလဲလာဟုတ်ပါဟုတ်လက်ပါဟုတ်လက်ပါဟုတ်လက်ပါဗျာชุดเต็งชูလာဟုတ်ပါခင်ဗျာလာဟုတ်ပါခင်ဗျာမိမိတိတ်တော့ကစားအားဟုတ်ကဲ့တိတ်တော့ရပါခင်ဗျာတူပါတောင်းတော့ပြန်တယ်သူကစုကုရနေတယ်တက်တယ်လည်းပြန်လိုက်ရလာဟုတ်ပါခင်ဗျာဖိုက်တာလည်းမတော်ကောင်းပါတယ်ကြည့်ရတော့လားမလောရတယ်နော်ကောင်းတယ်လည်းတက်တယ်နည်းရှင်းရတယ်ကောင်းတယ်လည်းတက်တယ်တိတ်တော့ကောင်းတယ်ကြည့်ရတယ်ရှူတယ်လာဟုတ်ပါစေဆုံးရပါခင်ဗျာတိတ်တော့ကောင်းတယ်ရှင်းနော်ပါပါလေ။ဒါမရှာတာရှာပြီးတော့ပြောနေမှာ။တန်ကြောင်းရဲ့တန်ကြောင်း။ဒီအားလုံးထဲမှာပုံတရားရ။ဒါနဲ့ဆက်သွားတော့ဒီနေ့ဖိုက်တာတည်းမှာပြေးတော့ပါဟုတ်တယ်ဗျာ။ပတ်စိုက်ပြီးလို့ပြောတော့ရ။လာဟုတ်ပါခင်ဗျာ။အားလုံးတော့ရှုံးပြီးတော့ဆက်နေရပြီ။ဟုတ်တယ်ဗျာ။ဟုတ်ပါဗျာ။ဝင်းတော့လည်းဟုတ်ပေးဟုတ်လက်ပါခင်ဗျာ။ဟုတ်ပါဗျာ။ပတ်စိုက်ချပြီ။ဟုတ်ပါဗျာ။ဒါတော့ဘုရားသခင်ကကုန်ပြီးလို့ပြောတယ်ဗျာ။ခွင့်ပြုတတ်တယ်လို့ဟုတ်လက်ပါခင်ဗျာ။မတ်တမတ်ထက်တယ်ဗျာ။ point လက်ပါခင်ဗျာ။ point လက်ပါဗျာ။ဒေဂျာမရောက်ပါကြ။တိတ်တော့ point လက်ပါ။ဟာဆောင်းလာလား။ဟဲ့ဒီပါပါ15မှတ်7နဲ့15မှတ်7နဲ့တိတ်တော့ဒီပါပါထွက်နိုင်ပါရဲ့ဗျ